ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်မှာရှိတဲ့အင်းလေးကန်ဒေသထိန်းသိမ်းကာကွယ်ဥပဒေမူကြမ်းကိုဖေဖော်ဝါရီလ10ရက်နေ့ကပြုလုပ်တဲ့ရှမ်းပြည်နယ်လွှတ်တော်ကိုတင်သွင်းခဲ့ပြီးကန့်ကွက်သူမရှိဘဲလက်ခံဆွေးနွေးဖို့သဘောတူခဲ့တယ်လို့သိရပါတယ်။ဥပဒေကြမ်းကိုပြည်နယ်လွှတ်တော်ကိုယ်စားလှယ်နှစ်ဦးကတင်သွင်းခဲ့တာဖြစ်တယ်လို့သိရပါတယ်။အင်းလေးကန်ဒေသထိန်းသိမ်းကာကွယ်ဥပဒေမူကြမ်းမှာအခန်းပေါင်း6ခန်းနဲ့ပုံမှန်ပေါင်း23ခုပါရှိကြောင်းရည်ရွယ်ချက်မှာအင်းလေးကန်ဒေသမှာသဘောဝပတ်ဝန်းကျင်နဲ့သဟဇာတဖြစ်တဲ့လူမှုစီးပွားရေးဖွံ့ဖြိုးမှုတရက်ဖော်ဆောင်နိုင်မှုနဲ့သဘောဝဝင်းကျင်အမွေကောင်းတွေကိုအနာဂတ်မျိုးဆက်သစ်တွေကိုလက်ဆင့်ကမ်းထိန်းသိမ်းနိုင်မို့ရင်ကျိမှုအမွေအနှစ်တွေထိန်းသိမ်းတာနဲ့စနစ်တကျပူးပေါင်းစီမံအုပ်ချုပ်မှုစနစ်ကောင်းတစ်ခုထူထောင်ရရှိဖို့တဘာဝဝင်းကျင်နဲ့ဇီဝမျိုးစုံမျိုးကွဲများထိန်းသိမ်းကာကွယ်ဖို့အေလီကန်ဒေတာဘတ်ဆောင်ဖွံ့ဖြိုးရေးနဲ့လူဆွမ်းအားအရင်းမြစ်မြင့်မားလာစေဖို့ဥပဒေကြမ်းရေးဆွဲတင်သွင်းရတာဖြစ်တယ်လို့ညောင်ရွှေမြို့နယ်မဲဆန္ဒနယ်အမှတ်1ကဥက္ကမဝင်းကဖတ်ကြားတင်ပြခဲ့ပါတယ်ကကျွန်တော်ကဖတ်ချက်ကကျွန်တော်ဟိုလူတန်းငွေတွေရောအစိုးရငွေတွေရောကျွန်တော်တို့အတီးဆုံးဝင်ကြီးတွေရောဟိုပေါ့နော်နိုင်ငံတကာ NGO တွေရဲ့လူတွေအငွေတွေရောကျွန်တော်တို့ကပြီးတော့ဒီကနေ့ရလာမယ့်အခွန်အကောက်တွေရောကျွန်တော်တို့ကဒီထဲကိုဟိုထဲနိုင်ဖို့ပေါ့နော်ဟိုထဲနိုင်ဖို့ဆိုတော့ဒီ budget နဲ့ပတ်သက်ပြီးတော့ပါတယ်အဲ့ဒီခန့်လန့်ပါတယ်အင်းလေးကန်ဒေတာထိန်းသိမ်းကာကွယ်ရေးဥပဒေမူကြမ်းကိုနှစ်နှစ်ကြာအချိန်ယူရေးဆွဲထားရတာဖြစ်တယ်လို့လည်းဦးခင်မောင်ဝင်းကပြောပါတယ်